ဒီနှုတ်ကပတ်တော်ကဘာသာရေးအရဖက်ဖို့ရန်အတွက်ဖရာပေးထားတဲ့စာအုပ်တအုပ်ပဲမဟုတ်ပါဒီနှုတ်ကပတ်တော်ကမြေကြီးမှာကျမတို့အသက်ရှင်တဲ့အချိန်မှာဖရာသခင်ရဲ့ 3 principles ပေးတယ်။ပရင်းစပယ်ဆိုတာမြေကြီးမှာကျမတို့အသက်ရှင်တဲ့အချိန်မှာဘလို့အသက်ရှင်ရမလဲဆိုတဲ့ဏိယာမတွေကိုဖရာသခင်ဖော်ပြထားပေးတဲ့နေရာဖြစ်တယ်။တတိယဖီကတော့ဒီမြေကြီးမှာတဲ့အသက်ရှင်တဲ့ခါမှာနှုတ်ကပတ်တော်ကိုဖရာသခင်ပေးတာဘာလဲဆိုတော့ promises တွေအတွက်ဖြစ်တယ်။သူပေးတဲ့ဂတိတော်တွေဟာဒီထဲမှာထောင်ပေါင်းများစွာရှိတယ်။ဖရာသခင်ကဂတိတည်တဲ့ဖရာဖြစ်တယ်။အဲ့ဒီဂတိတည်တ
ကျွန်တော်တို့ကိုယ်တိုင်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 ကိုယ
အစမနဲ့ဆိုရင်အဆုံးရှိလိမ့်မယ်အစကလေးအစကိုမရှိဘူးဆိုဆုံးစရာအကြောင်းလည်းမရှိဟုတ်လားမဟုတ်ဘူးလားဘေးအရာမဆိုအစမရှိအဆုံးဆိုမရှိလားဒီနေ့ဘိတ်သိရှေနှုတ်ကပတ်တော်ကသင်ပွားတော်လုံလောက်တယ်ဘိတ်သိရှေဂတိတော်ကသင်ပွားတော်လုံလောက်တယ်ဘိတ်သိရှေဖရာရဲ့စကားကသင်ပွားတော်လုံလောက်တယ်အဲ့ဖရာကနီးလန့်ကိုကျမတို့က ตีบ่ยันตั่วหลุเลยไอ้นี้นี่ละตีบ่ยันตั่วก็จ่ารอตันชินตัววินญาณตัวตินไปมาแล้วจมตุกว่าอุปัสสิสยาลูกขอเลยพญาทิกิงกฏิรอริโกจมารุตีบิพญาทิกิงกฏิรอริโกจมารุนาเลยบิพญาทิกิงกฏิรอริโกจมารุเล็ดล้วยลงยามกฏิรอโกสินจินเลเลเตยกฏิรอเนี่ยปะตะปิรอยงจีได้อย่าริโปบิไข่เมลาเลยเมอะไรนี่ก็ไม่ผิดไหนมุสรากะนี่ผิดไหนเน ဖြစ်နိုင်ရေရွှေဘဘောက်တွင်ငါကျမ်းပါမယ်ဆိုပြီးတော့အမျိုးသမီးပြောင်းလဲသွားသလိုပဲတဲ့စင်ကျင်ချင်းကနေပြီးတော့ငါယေရှုနဲ့ဆိုရင်ဘာမဆိုတက်ဆွမ်းနိုင်နေငါယေရှုနဲ့ဆိုရင်ခတ်သိမ်းတော်မူတယ်ငါတက်နိုင်နေယေရှုနဲ့ဆိုရင်ငါအောင်မြင်နိုင်နေငါယေရှုနဲ့ဆိုရင်ငါအချင်းမြတ်တဲ့သူဖြစ်နိုင်နေယေရှုနဲ့ဆိုရင်ငါနမိတ်လက္ခဏာလုပ်နိုင်နေယေရှုနဲ့ဆိုရင်ငါချင်းမြတ်တဲ
Amejin apin phit la. Alolo nen yin ne ma phit la. Then ba go a chain baby sin jin le soa ga ni la da phit de. Demo a ye ma chi ya re ma sin jin ne. Tan bo ma chi ya re chang ma sin sa ne. A ye chi te ana ga chang sin sa ba. A ye chi te gadi do re chang go sin chin ma. Hallelujah. Say no longer at the pubing jin kaya lame. Say no longer at the pubing jin kaya bro. Boom the ram down legend of the yawla lame. They are naga pian le dome. Hallelujah. Amen. Amen.